ကျွန်တော်လည်းအောင်ထမ်းဖြစ်ပါတယ်ပြန်မိတ်ဆက်တော့တမျိုးကြီးFacebook account နာမည်လည်းအောင်ထပ်ပါမယ်။ဒီတိုင်းအောင်ထပ်လို့ရှာရင်တွေ့ချင်မှတွေ့ပါပါ။ဟုတ်ပါ။ဟိုဂျီမီပဲပြီးပြစေ။အောင်ထပ် organize@gmail.com ပါ။အဲ့မှာချက်ပေါက်မှာစကားလာပြောလို့ရတယ်ဆိုပေမဲ့လည်းအရင်များကျွန်တော်ဟိုပြန်ပြောနိုင်ရင်လည်းခွင့်လို့ပေးပါ။ဒါပေမဲ့အတက်နိုင်ဆုံးတော့ကျွန်တော်ပြန်ပြောပါတယ်ခင်ဗျ။